လန်ဒန်နာဗီပွဲစဉ်မှာအကောင်းဆုံးခြေစွမ်းပြသခဲ့တဲ့ချက်စီသင်းရဲ့ပေချန်းကစုပ်ဖွားလေးမတ်စ်ကူကူရဲလာဘောကဆိုတာနိုင်တလဲမြင့်တလဲကောင်းတလဲဆိုးတလဲချိုတလဲခါတလဲဆိုသလိုပါပဲမနေ့တနေ့ကပဲပရိသတ်တွေရဲ့အမြင်မကြည်မှုတွေနဲ့အတူချက်စီအသင်းမှာသူ့ရဲ့အနာဂတ်ကရှေ့ဆက်ဖို့မသေးချာမရေရာဖြစ်နေရသူပါချီမွန်း9ရက်ကဲရက်9ရက်ဆိုတဲ့စကားပုံလိုပါပဲကူကူရဲလာရာသီစမှာပွဲထွက်ခွင့်လုံးလုံးပျောက်ဆုံးနေကြရတဲ့ကစားသမားဖြစ်ပါတယ်။ဘန်ချီဝဲ၊အီယန်မတ်ဆန်တို့ကချက်စီသင်းရဲ့ဘဲချမ်းမှာမော်ရီစီယိုပိုချက်တီနိုတယောက်လှည့်လည်အသုံးပြုနေပြီးစုပ်ပွားလေးမတ်စ်ကူဂူရဲလာခင်ဗျာပွဲကစားရဖို့ကတကယ်ကိုကမ်းမမြင်လမ်းမမြင်ဖြစ်ခဲ့ရတာပါ။ဂီတာဖေးနဲ့ဘရိုက်တန်ကစုပ်ပွားလေးဟာအတိတ်မှာကြံခဲ့ပြီလား။ကူဂူရဲလာတယောက်ချက်စီသင်းမှာအောင်မြင်မှာမဟုတ်တော့ပါဘူး။စသဖြင့်ဝေဖန်သံတွေကလည်းညံနေခဲ့ပါတယ်။ဒါပေမဲ့စုပ်ပွားလေးရဲ့အရေးသွေးကိုသတိထားမိနေတဲ့ပရိသတ်တွေကလည်းကူကူရဲလာတယောက်ပြန်လာနိုင်လိမ့်မယ်လို့အပြည့်အဝယုံကြည်ခဲ့ကြတာဖြစ်ပါတယ်။ဒီလိုနဲ့အသင်းရဲ့အသင်းကောင်းဆောင်ဖြစ်သူရီရှိဂျိန်းဒန်ယာကြောင့်ကာလာရှေချာအနားယူနေရခြင်းဘက်ကပ်ပလေယာဖြစ်တဲ့မာလိုကူစတိုကလည်းပွဲပယ်ပြစ်ဒဏ်ခံရတာကြောင့်အကြာကြီးခောက်ထားခဲ့တဲ့မတ်စ်ကူကူရဲလာကိုပိုချက်တီနိုကအသင်းရဲ့ညာချမ်းခံစစ်နေရာမှာပြန်လည်ပြီးအသုံးပြုခဲ့ပါတယ်။အဲ့ဒီပွဲစဉ်ကစပြီးမတ်စ်ကူကူရဲလာဟာလည်းအကောင်းဆုံးသောသူ့ရဲ့ပုံစံတွေကိုပြသနိုင်ခဲ့ပါတယ်။ဝေဖန်မှုတံတွေကိုထိုင်ခံစားမနေပဲတစ်ချိန်ကပရိသတ်တွေရဲ့ကြီးကျူးထောမနာပြုမှုတွေကိုရရှိထားသူဖြစ်စုပ်ဘွားဟာတပြေးပြေးချင်းသူ့ရဲ့အကောင်းဆုံးပုံစံတွေကိုပြသလာခဲ့ပါတယ်အာဆင်နယ်အသင်းရဲ့ပွဲစဉ်မှာတော့အသင်းရဲ့ညာချမ်းခံစစ်မှာမာလိုကူစတိုပြန်လည်ပါဝင်နိုင်ခဲ့ပြီဖြစ်သလိုကူကူရဲလာတယောက်သူ့အားပိုတန်နဲ့ဘဲချမ်းကနေပဲပွဲထွက်လာခဲ့ပါတယ်အာဆင်နယ်အသင်းရဲ့ညာတောင်ပံတိုက်စစ်ကစားသမားဖြစ်သူဘေဂါယိုဆာကာအကောင်းဆုံးထိန်းချုပ်နိုင်ခဲ့သလိုအာဆင်နယ်အသင်းရဲ့တိုက်စစ်ဟာချယ်ဆီအသင်းရဲ့ခံစစ်ကိုဒုက္ခပေးဖို့ရုန်းကန်ခဲ့ရပါတယ်။ကူကူရဲလာဟာဖူးဘတ်တယောက်ဖြစ်တာနဲ့အညီ defending performance တွေသာမကအင်ပိုဇက်ရှင်တွေမှာဆိုရင်လည်းရှေ့ကမခက်လူမူဒရစ်ကိုအကောင်းဆုံး support လုပ်နိုင်ခဲ့ပါတယ်။ဘယ်ကျန်းကနေချယ်ဆီအသင်းတံမြတ်တိုက်စစ်တွေပြန်ဆားတဲ့အခါ overlap တွေအကောင်းဆုံးပြုလုပ်နိုင်ခဲ့ပြီးအသင်းရဲ့တိုက်စစ်အခမ်းကဏ္ဍကိုပါကူကူရဲလာတယောက်ပါဝင်ပတ်သက်ခဲ့ပါတယ်။ဘာပဲပြောပြော Brighton အသင်းထံကနေကျွန်တော်တို့မျောလင်းချက်တကြီးခေါ်ယူခဲ့တဲ့အပေါ်အမှားယွင်းမဖြစ်စေဖို့ကူရလာတယောက်အခုလိုပုံစံကောင်းပြန်လည်ပြသနေတဲ့အပေါ်ဝမ်းသာမိတာပဲဖြစ်ပါတယ်ဒီပုံစံတိုင်းသာကူကူရလာတယောက်ပုံမှန်ဆက်လက်တိုးတက်သွားမည်ဆိုပါကချက်စီသင်းရဲ့ဘဲချမ်းမှာဘန်ချီဝဲကိုကောင်းကောင်း push လုပ်နိုင်မှာဖြစ်ပြီးဘဲချမ်းခံစစ်နေရာပြိုင်ပွဲနဲ့အတူတိုးတက်မှုတွေရှိလာမယ်လို့မျောလင်းမိပါတယ်ဘာပဲပြောပြောလန်ဒန်ဒါဘီပွဲစဉ်မှာချက်စီသင်းဘက်ကနေအကောင်းဆုံးခြေစွမ်းပြကစားပေးခဲ့သူတွေထဲမှာမတ်စ်ကူဂူရဲလာကလည်းတယောက်ပါဝင်ဖြစ်တာကြောင့်ဒါဘီပွဲစဉ်မှာအကောင်းဆုံးခြေစွမ်းပြသခဲ့တဲ့ချက်စီကစားသမားများနှစ်အဖြစ်မတ်စ်ကူဂူရဲလာကိုကျွန်တော်အနေနဲ့ရွေးချယ်လိုက်ရခြင်းပဲဖြစ်ပါတယ်။ပရိသတ်တွေအနေနဲ့လည်းအဲ့ဒီပွဲစဉ်ကကူကူရဲလာရဲ့ခြေစွမ်းအပေါ်ကိုယ့်ရဲ့အမြင်လေးတွေရှိရင်အောက်ကကွန်မန့်ထဲမှာထားခဲ့ကြဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။အားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။